าในงานยังเป็นอย่างยิ่งผู้เป็นเจ้าในยิ่งเนี่ยซึ่งยังเป็นอย่างยิ่งอยากชิฟูจ้วยในงานนี้ก็เพื่อสิริยากุญจาวาเลยที่เทมาอุรปาตมกากาชิมยินเนี่ยเอริสมัสมันเดสสกอลาร์ชิพก็อยากชิทาร์เลยลุงเอตุนเนี่ยด้วยสมิญญาทาวาเลยใช่ไม่ลาวันยามาเลยปัจจุบันเราเนี่ยมาเลยเจ้าเลี้ยวปริตรีที่อันนี้เนี่ยไม่สบายว่างกูนั่นไม่บาลเลยประมาณนี้เลยนับย้อนและชิบาลูนี่เลยว่าปัญญาเต็นี่เลยส่วนแล้วบาริเลลานี่เลยส่วนแต่เช่นไม่เสพีว่าเนี่ยมาเนี่ยมาเนี่ยเราช่วยทำอะไรเช่นมาเราเมื่อวันเสาร์ที่แปดตุลาบุ๋มีเบียร์มาจุดที่อันนี้ติดแก่บุ๋มีเบียร์ปัญญาโก้แต่ยังปัญญาติดใจหนูไปเลยน่าอยากพูดเรื่องที่บอกเนาะที่ตุลาคมUNESCO เนี่ยปูแลนด์เนี่ยนกบ้านทับแอนบีเดบอนะEngineering Fellowship Program มาปาวิงเกมาร์เอบอนะเอ Fellowship Program เนี่ยบอนะก็ปูแลนด์เนี่ยปรากฏมีมาชีเดเอเจ University of Science and Technology มาบอนะเนี่ย Research เดียวอันนี้ก็ยังเข้าว่าไอเพื่อซีเอจิกาบอนะลงแรงสังตาลีดีฮารอบอนะ UNESCO เอจิกา Main Mission เนี่ยที่เจเพราะฉะนั้นในงานนี้เราก็เนาะในแบรนด์นี้ที่นี่for educational sector เราอยากพูดเรื่องคุณดูคุณดูตั้งมูลนิธิสังกัดเนาะ sustainable development สาระเนี่ยเป็นยังไงมาเราลงเงี้ยเนาะ research ในงานเราส่วนนี้ลายเก็บเนาะไอ้ที่นี่เนี่ยพวกเราไปวิจัยขจารลูกสังเกตจะไปใช่ปัญญาว่าเลยอ่ะคือที่ EU อ่ะทับเป็นไปเลย Erasmus Mundus Scholarship ยาเรื่อยๆจ้าทาร์เอเออร์เอรีสกอลาร์ชิพเนี่ยเป็นตัวบีรอบลูชอปชิดาเลยนับบีรอบารีเปลี่ยนบีรอเลยลาเตียมเลยสว่าเลยแชร์ริงเราเปล่าเนาะก็ดีเออร์สเปนมันจะสกอลาร์ชิพเนี่ยบ่เนาะเนี่ยคิดถ้าไปได้ผมมีจุดหนึ่งที่เป็นเนี่ยบ่เนาะผมมีบ่เนาะที่เป็นมือที่ที่เป็นเนี่ยในเรื่องมาบ่เนาะมหาวิทยาลัยก็อยากบีรอเตียมมาว่าน้าก็ยังไม่นั่งเงี้ยนี่ก็รอปอนะเต็มๆนั่งเงี้ยสวีเดนนั่งเงี้ยปัจจุบันเนี่ยออสเตรียนั่งเงี้ยเว็บเช็ดได้ปอนะดีโปรแกรมเนี่ยปัตตาบีออปอนะยี่น้าก็ออนไลน์งานนี่ก็สิ่งชอบแค่ไหนวะมาเป๊ะเจ้าอยากตัวบีโรลีลาเต็งอยู่พูดซีเซ่ต์ที่แกมาอัพไลน์เป็นเรื่องจอมโลจีปอนะอัพไลน์เป็นเรื่องจอมโลจีสว่าเราดีเออบอกยี่มารู้ตัวอย่างเลยปอนะ fossil account ที่เป็น new level ทั้งหมดเลย budget break ปอนะ budget break ส่วนเราจะปอนะว่าตัววายปอ fossil ปอนะเอ็นยูนิเนี่ยก็จะเป็นขั้นตอนนี้แหละมาเดี๋ยวมาต้องคิดเลยส่วนมารู้ยินเนี่ยชาวพื้นในเปรีปอนะพี่เราขั้นตอนมารู้ที่โปรแกรมส่วน geo back เนี่ยปอนะ geo back ซาร์เลยปอนะ ngo ซาร์อะไรเนี่ยเลยซีเซทาร์บีเลยปอนะอะไรเนี่ยก็จะเป็นมาการนี้แหละมา geology โอ้บาเจ้าอยู่ผิดเลยสร้าเลยโอ้เลยเนเน่ sharing เราว่าใส่เวซ่าเสียก่อนลูกอ๋อโอเคมาวันนี้มาบอนอเซร่านี้มาการเซร่าโบดีป่าตาเนี่ยเอาหนึ่งแก้วไปมาไอเซร่าโอ้เอาหนึ่งแก้วไปเอาขันจาร้อนี้มาเรื่องนี้มาปัจจุบันสมัยนี้ตั้งคุณสติวิโอโอ้ขวาบอนอนี้มาเรื่องตั้งมาอันมานี้มาการนี้มาแมนเน่บอนอ geology อะไรก็เก็บไปเอาขันจาร้อนี้มาเรื่องที่ดูพื้นดินเซร่าไงเนี่ยมาส่วนใหญ่ก็คุณดูพวกอย่างแบบว่าเนาะจุลจุลโรจีก็เนาะจริงๆแล้วก็อันนี้หัวที่ต่ออะไรมาอันนี้เนี่ยมีอะไรมาหน้าก็อุปมาส่วนใหญ่หน้าดูก็ไม่เนี่ยบอกเนาะไม่เนี่ยหนูทำเอาเลยจริงๆแล้วนี่บอกเนาะที่ก็ตัดทุกข์พอยชาวพื้นนิยามอะไรบอกจริงๆจริงๆแล้วนี่ชาวพื้นนิยามออฟชิวบอกเนาะสาเหตุที่อันนี้อะไรมาหน้าดูก็ตัดอันเนี่ยป่าวเองจริงๆขาจะร้อนหน้าก็ไม่ได้เอาอยู่เช็คกันแบบมาเออคุณยี่มาเลยอ่ะที่สกอลาร์ชิพซีซั่นเนี่ยพวกเราตัวแต่มาสู่รอดีพวกเราจะพูดตัวบาริปินเซนแค่อะไรสักหรือเล่นในเรื่องเปลี่ยววะแต่มาที่การพวกเราก่อนนั้นในงานชาติคู่พวกเราจะคุยกับแต่มาสู่นะที่การอังกฤษสาวมาอังกฤษสาวนี่นะการเงินสิ่งแก่ดีชาก่อนนั้นได้ไหนก็เพื่อนักเรียนจะเช็คกับอังกฤษชาสกอลาร์ชิพอินฟอร์เมชันอยู่นี่นะก็ก่อนนั้นเฟซบุ๊กดูเรียนมาที่เด็กก่อนนั้นคุยกันที่เด็กหรือว่าไซต์เดียวมาที่ชาไลฟ์เดียวชอบจะไปเบี้ยวขาจะเราแค่เด็กบ่เนาะเบี้ยวขาจะเราสกอร์ชิต้องแม้ส่วนยังไม่รู้จะพิมพ์แม่นี้เป็นสินชาติเนี่ยบ่เนาะอุมาส่วนยังสกอร์ชิชอบเป็นยามาส่วนยังแอซิลิตี้ไอ้บ่รู้แอซิลิตี้เนี่ยรู้มีอะไรที่ยากเนี่ยบ่เบี้ยวขาจะเราสกอร์ชิชอบเป็นยามาส่วนยังกูยังยากบ่เนาะกูยังยากส่วนยังเฉลี่ยจริงจังบ่ซีดีซ่าเนี่ยหามีอะไรบ่เนาะเต็มยากอะไรสิเลยบ่แอบมีอะไรส่วนยังไม่รู้มีกูว่าบ่เนาะพิมพ์กูว่ากูบังคับเป็นสินชาติเนี่ยบ่แอบมี
ตัดเรียนเดียวกันจะเราเปลี่ยนสิ่งแค่ไหน scholarship ชาวเดย์เช็งมาพลูแค่แคร์รี่อ๋อชิแค่เลยโอเคมาอีเวสมาแมนเนส scholarship สร้างชาวเดย์คำก่อนเนาะตัวโอ้โปรแกรมนี้ทุกคนเนี่ยเราทุกคนมาดูเรื่องการจะเราโอ้บอกเนาะติงอะไรจะที่มันเนี่ยทุกคนมาดูก่อนมีมาโปรแกรมมาส่วนเนาะมีมาการชาวเดย์เช็งนะบอกเนาะสมัยเดียวแต่ scholarship เอสซีเนี่ย CV ฟังมีภายในติงอะไรบอกเนาะก็ใช่เอสเอจีอามาส่วนเนี่ยตัวมีคนนี้เนี่ยบอกถ้าจะทำโปรแกรมชอบเลยบลูโกสติ้งกูติ้งอยู่จริงเลยแล้วหมดที่เอาไปจะเราดีโกสติ้งอยู่ที่อาทิตย์ก็ในเงินมาปริญญาจูบอยู่สัตว์เจมบอกเนาะมีคนนี้ขี่รถเมทายขี่ไฮไอ้ลูกเชี่ยขามากูยื้อเฉยเมสก็ให้เชี่ยก่อนเนาะโอ้เพื่อการนี้กูยื้อเฉยปีอังกูว่ากูประกันนี้ที่ชาบอกให้ในที่ชาทุกอย่างที่เอาไปจะเรายื้อเฉยใหญ่ยื้อปีใหญ่ก่อนเนาะเดี๋ยวเราจะเช็คการ CV บ่เนาะกูเหย CV เลยอ่ะมาเลยกูอ่ะที่โปรแกรมบ่จังบ่ที่โปรแกรมเนี่ยปัจจุบันกูเหย educational background บ่สัตว์ที่ work experience บ่เนาะพี่ก็คาจะที่กูชอบแม่ภาษาเยอะๆบ่เนาะ skill สารายติชา highlight กว่า highlight บ่เนาะติชามีมาทุกอย่างจะตาไปอย่างไรมาอะไรอย่างเราที่แกบ่เนาะ challenge ทุกบ่အဲ့တော့ဒါဖွဲ့လွန်လဲဟုတ်တယ်ဆိုတော့ IELTS တို့အဲ့လိုမျိုး English requirement နဲ့ပတ်သက်ပြီးတော့သူကအနည်းဆုံးအမှတ်ဘယ်လောက်ရှိရမယ်ဆိုပြီးသတ်မှတ်ထားတာမျိုးရှိလားပြန်ပါဆိုရင်ဘာလို့ European ဟို frame ဟို English skill ရဆိုတော့ W2 level ပေါ့ဘာလို့ W2 ဆိုရင်တော့ IELTS ဘောရဆိုတော့ my 5.5 level ဦးနေမှာ 6.5 Okay အဲ့တော့ညီမလေးအခုကအဲရွေးချယ်ခံရပြီဆိုတော့ဘယ်အချိန်ကျရင်သွားတက်ရောက်ခွင့်ရမလဲဟုတ်ကဲ့မညီမကအခုပေါ့နော်အခုနေ2020စက်တင်ဘာလပေါ့နော်တရနေ့ကစတင်ပြီးတော့ခါကျတော့တင်းတင်းနိုင်ပထမဆုံးညီမဖတ်ဆက်မစမှာဖတ်ဆက်မစတာပေါ့နော်တင်းတင်းနိုင်ရဲ့ University of Lye မှာတော့ရောက်တဲ့သင်ကြားရမယ့်ကာလကဘယ်လောက်ကြာလဲမအော်ဖတ်ဆက်မစတာပေါ့နော်လေးလာတင်လာမှာပါပြီးတော့ခါကျတော့ semester summer break ပေါ့နော်တလပိတ်ပါမယ်ပြီးတော့ခါကျတော့ဟိုနောက်ထပ်ပေါ့နော် semester တစ်ခုဒီ side ပို့ရအတွက်ညီမကနောက်ထပ်တော့ရွှေပြောင်းပြီးတော့ခါကျတော့တင်လာမှာပါမနောက်ပြီးတော့သူရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်က तू က join university တွေမှာသွားပြီးလေ့လာရမယ်ဆိုတော့အဲအချိန်နဲ့ပတ်သက်ပြီးတော့ तू တို့အခုညီမလေးကိုပြောပြထားတာရှိလားဥမာအဲဘယ်နှလားတော့ဘယ်တက္ကသိုလ်မှာတက်ရမယ်နောက်ဘယ်နှလားတော့ဘယ်မှာတက်ရမယ်ဆိုပြီးတော့အဲ့လိုမျိုးပြောပြထားတာရှိလားအာဘောနော် scholarship စစချင်းရှောက်တဲ့အချိန်မှာတော့ तू ကဘာ course စီတင်ရမယ်ပေါ့နော်ဟိုဘယ်တက္ကသိုလ်မှာဘာ course စီအဲ့လောက်ပဲပါတယ်ပေါ့နော်ခုကြတော့အော်ညီမတို့က schedule ထွက်လာပြီပေါ့လဲတက်ကတူမှာတော့ဟိုပေါ့ဟိုဘာဘဲချင်းကနေဘဲချင်းဖြစ်ဆိုရင်ဘဲချင်းမှာဆိုဆောင်ပွဲဆောင်ပွဲဖြစ်ရမယ်ပေါ့ဘဲချင်းမှာဆိုရင်တော့စတင်ရမယ်ဘဲချင်းမှာဆိုရင်ဘာပေါ့နော် anyway သူကတခါရဲဟိုထုတ်ပေးထားရပေါ့ညီမတို့ဟိုပေါ့ type table ပေါ့နော်ဟာအဲ့ခါကျညီမဆိုရင်အခုလောလောဆယ်မှာဆိုရင် first semester ကိုပြစ်တင်မှာပေါ့နော် data အတက်ရမယ်တက်ပြီးတော့ခါကြတော့ညီမနှစ်လပိတ်ပါမယ်နှစ်လပိတ်ပြီးနောက် second semester ကိုညီမကတက်မှာပဲဒါမှခေါ်ရင်ပေါ့နော်တက်မှာမတင်ချင်ဘူးဆိုရင် free bag ကိုတော့ပြီးတော့ခါကြတော့တင်နိုင်ပါတယ်မှာအဲ့ free bag ဆိုရင်ဟိုပါပေါ့နော်နောက်ထပ်လေးလပေါ့ထပ်ပြီးတင်နေပြီးတော့ခါကြတော့နှစ်လပိတ်နေပေါ့မှာအဲ့နောက် third semester အတွက်ကတော့ဘယ်လိုလဲဆယ်တော့မှာဟို time table စစ်ထားချင်းတော့မရှိသေးဘူးပေါ့နော်မှနောက်ဆုံး semester ကတော့သူတို့လည်းမှတစ်ခါရေးပြထားရပေါ့နော်ညီမတို့ကဟိုကွန်ပျူတာတို့နဲ့တခါ program နဲ့တခါရေးချိတ်ဆက်ထားတဲ့ campaign ဒါမှမဟုတ်ရင်ပေါ့နော် NGO တွေမှာလည်းသွားပြီးတော့ခါကြတော့သူတက္ကနာလုပ်နိုင်တယ်ဒါမှမဟုတ်ရင်လည်းပေါ့နော်သူတို့ research ဌာနပေါ့နော်တက္ကသိုလ်ရဲ့ research ဌာနမှာလည်းသူတက္ကနာလုပ်နိုင်တယ်ပေါ့အဲ့ဒါတော့ကိုယ့်ကိုယ်အမိပြပါမှာပြောကိုဟိုတာဝန်နဲ့တက္ကသိုလ်လေးခုပေါ့နော်အဲ့ကိုသွားချင်တဲ့နိုင်ငံကိုပါလို့ရပါတယ်နောက်ပြီးတော့ဒီ scholarship နဲ့ပတ်သက်ပြီးတော့လည်းနည်းနည်း sharing လုပ်ပါဦး तू က full scholarship လားဒါမှမဟုတ်ရင် partial scholarship လားinvestment mentor scholar ဆိုတော့ပေါ့နော်မ European Commission ကပေးတဲ့ fully funded scholarship တစ်ခုဖြစ်တယ်ပေါ့နော်ဒီ scholarship ကိုရရှိခဲ့မယ်ဆိုရင်ပေါ့အဲမိမိတင်စားလို့ရတယ်ပေါ့နော် master ဒုဖောက်ဒါဖရိတ်ပေါ့နော်အဲ့ဒါကိုဟိုဟာ Europe မှာရှိရပေါ့နော်တက္ကသိုလ်ကြီးပေါ့အနည်းဆုံးတော့နှစ်ခုပေါ့ဒါပေမဲ့ဘောရေးပေါ့ဒီခုထိပေါ့ဟိုကလက်လေပြီးတော့ခါကြတော့မဟာဘွဲ့ဒုဖောက်ဒါဖရိတ်ပဲလုပ်နိုင်နေပေါ့ဒီ investment mentor scholarship ကိုဟိုပေါ့ဖွံ့ဖြိုးနိုင်ငံတွေရောဖွံ့ဖြိုးပေးနိုင်ငံတွေကဒီငယ်ပေါ့နော် background မျိုးစုံနဲ့လျှောက်ထားနိုင်မှာ
แล้วก็มุ่งส่งลูกศิษย์มาบ่เนาะคุณซีซีเสียวันนี้เลยชาวยาอินเดียนารีเลยชาวยาน่ารู้ตัวบ่เนาะวิชาติกาบ่เนาะดูดีเลยชาวยาไปအဲ့တော့ညီမလေးအနေနဲ့ဟိုမှာကြောင်းသွားတက်ပြီးရင်ဘယ်လိုလက်တွေ့အသုံးချဖို့စီစဉ်ထားလဲ Okay မညီမတို့ program ကပေါ့နော်ဒီညီမ program တွေမကပါဘူးပေါ့နော်ဒီ program ဒီ investment managers ကပေးတဲ့ scholarship ပေါ့နော်အဲ program တော်တော်များများသူတို့ကပေါ့နော်အဲ theory တစ်ပိုင်းတွေ theory တွေမကပါဘူးပေါ့နော် practical training တွေမှာပေးပါတယ်မှာ practical training ဥမာဆိုရင်ညီမဆိုရင် second semester ဆိုရင်အဲညီမကြိုက်တယ်ပေါ့နော် company ဟို junior company မှာလည်းလုပ်လို့ရတယ်ဒါမှမဟုတ်ပေါ့ညီမကဟိုပေါ့နော်တဘာဘာပတ်ဝန်းကျင်ထိသေးဘက်ကိုစီဝင်စားလို့ပေါ့နော် geo park ဆိုင်အဲ geo geo park တွေမှာလည်းလုပ်လို့ရတယ် geo site မှာလည်းသူတို့ထိစပ်ထားတယ်မှာလုပ်နိုင်တယ်ပေါ့နော်သူကလည်းတခါတည်း course တွေမှာလည်းအဲ့လိုမျိုးတွေဟိုပေါ့နော်ဘယ်ဒီကိုတောင်းပြီးသွားပြီဆိုရင်ခိုင်ဖြစ်နိုင်မယ်ဒီတခါတည်းဖျက်ပြထားပြီလားပေါ့နော်ကိုကိုသွားချင်တယ်လည်းချောက်ပေါ်မူတည်ပြီးလိုက်ရမှာပေါ့ဒီမှာဆိုရင်အခုဆိုရင်ညီမက geo park ကိုစိတ်ဝင်စားတယ်ပေါ့ geo park ဆိုတာဘယ်လိုမျိုးလဲဆိုတော့အခုခွေမျိုးပြည်ရဲ့နိုင်ငံတွေမှာတော့အဲ့ဒါကြီးကရှိနေတယ်ပေါ့နော်အခုဒီခွေမျိုးဆိုင်နိုင်ငံတွေမှာတော့မရှိသေးဘူးပေါ့အဲ့ဒါဘယ်လို geo park ဆိုတာဘယ်လိုမျိုးလဲဆိုတော့ဘူမိဗေဒကပေါ့နော်ဘူမိဟိုဟိုဝေမြင့်တည်ဦးမပြောင်းမပြတ်စည်းစိမ်နေနဲ့မဖြတ်စည်းပဲနဲ့ပေါ့နော်ထိမ့်သိမ့်ထားတဲ့ sustainable အရာထိမ့်သိမ့်ထားတဲ့နေရာမျိုးတွေဖြစ်တယ်ပေါ့သူကဟိုဥမာဆိုရင်ညီမတို့အခု mine နေပေါ့နော်ဟိုတက်တူတွေထူးကြမယ်ပေါ့တူတူနဲ့ဆိုရင်ပထမဆုံးပေါ့နော်ခုပြောနေကြတဲ့ environmental impact ပေါ့နော်တဘာဝပတ်ဝန်းကျင်ထိသိမ်းဟိုပေါ့နော်တဘာဝပတ်ဝန်းကျင်ညံ့မှုတွေဖြစ်နိုင်နေပေါ့နောက်တစ်ခုကကြတော့ပေါ့သူတို့တွေက natural renewable resources တွေဖြစ်တယ်ခင်ဗျာဟိုထုတ်သုံးလိုက်တယ်ဆိုရင်သူကကုန်သွားမယ်ပြန်လည်ပြီးတော့ခါကြတော့ဟိုဖြစ်ဟိုမလုံနိုင်တော့ပေါ့နော်အဲ့မျိုးဆိုရင်သူကမပြတ်စည်းစိမ်နေနေပေါ့အဲ့ဒါတွေကိုသူကထိသိမ်းထားလိုက်ပြီးတော့ခါကြတော့ tourism အနေနဲ့ပဲပြဆားပေါ့အခုဖြစ်မှာဆို green tourism လဲခေါ်ရမှာအဲ့ဒါတွေကကြတော့ညီမတို့ကဘူမိပေါ့နော်အဲ့ဒါရင်ဥမာဆိုရင်မိုင်းနေပိုင်းဆိုပြီးလူတွေကပေါ့နော်လူရဲ့ရွှေဆိုပြီးဝစ်ကြတယ်ပေါ့ဒါပေမဲ့ရွှေဘယ်လိုမျိုးထုတ်တယ်ဘယ်ကနေရရှိနေပေါ့တဘာဝအတိုင်းရွှေမျိုးတွေမမြင်ဘူးကြတော့ပေါ့အဲ့လိုဆိုရင်သူတို့တွေကဥမာမိုင်းနေဆိုမလုပ်တော့ဘဲနဲ့ခါကြတော့အဲ့ဒါမိုင်းနေကိုဟိုပေါ့နော်ရဲ့ပန်းချံဥယျာဉ်မှုတွေပြုပြင်ဆောက်လုပ်လိုက်တာပေါ့နော်ဆောက်ပြီးတော့ခါကြတော့လူတွေကိုလေ့လာဖို့ဖန်တီးပြည့်တယ်ပေါ့အဲ့လိုနေရာကြီးမှာလေညီမတို့ကအခုမြန်မာနိုင်ငံမှာဆိုလဲပေါ့နော်ပုပ်ပါရုံနေရာကြီးမှာဆိုရင်စတင်ပြီးတော့လှုပ်ဆောင်တော့မယ်ပေါ့အဲ့လိုနေရာကြီးမှာဆိုရင်ဒီနားကဟိုပေါ့လူငယ်တယောက်အနေနဲ့ပေါ့နော်ဟိုပေါင်နိုင်ပါတယ်ပေါ့နော်အရန်ကောင်းတဲ့ရည်ရွယ်ချက်ပါပဲအဲ့တော့အဲညီမလေးအနေနဲ့တခြားလူငယ်တွေရောဒီ scholarship ကိုရှောက်ချင်တယ်ဆိုရင်ဘယ်လိုမျိုးအကြံဉာဏ်ပေးချင်လဲဟုတ်ကဲ့မာပေါ့နော်ဒီ investment mentor scholarship ကပေါ့နော်ဒီ peer project တွေပေါ် motivated line ကလည်းအမျိုးပြောင်းလဲနိုင်တယ်ပေါ့ညီမ program အနေနဲ့ကတော့ January deadline ပေါ့နော် or February deadline ပေါ့နော်အဲ့တော့ခါကျတော့ကိုရှောက်မဲ့ဟိုအဓိကအဖြစ်ပေါ့နော်အဲ့ဝင်ချင်လာမှာကိုမရှောက်ခင်ပေါ့နော်ကြိုတင်ပြီးတော့ခါကျတော့ထားထားတင်တယ်ပြီးတော့ကိုရှောက်မဲ့ကိုနဲ့သက်ဆိုင်တဲ့ဥမာ engineering ဆိုလဲ engineering နဲ့သက်ဆိုင်တဲ့ bar project တွေပြီးတော့ they program နဲ့ပတ်သက်ပြီး scholarship ပေးမလဲပေါ့ရှားထားတင်ပါတယ်သာထားပြီးတော့ခါကြတော့အဲ့ program နဲ့ပတ်သက်ပြီးတော့ခါကြသူ့ရဲ့ timeline ပေါ့နော်သူအဲ့လိုဖြစ်တင်နေပေါ့ကြည့်ပြီးတော့ခါကြတော့အဲ့ပြီးတော့ခါကြအဲ့ကိုရှောက်မဲ့ program မှာဆိုရင်ဘယ်လို document တွေတောက်တလဲဆိုပြီးတော့ခါကြတော့ကြည့်ပြီးတော့သူတင်ပြစီထားတင်မှာသူကကြတော့ program တစ်ခုနဲ့တစ်ခုမကြည့်တော့ခါကြတော့ပေါ့နော်အဲ့လိုတော့ဟိုတက်မထဲတော့ပြောလို့မရဘူးပေါ့ဥမာညီမဟာဆိုရင်တော့ညီမက February မှာ timeline ဖြစ်တယ်ပြီးတော့ခါကြတော့for ပေါ့နော်ရှောက်မယ်ဆိုရင်ညီမတို့ CV တွေတင်ရတဲ့ essay တွေရရ recommendation letter တွေလို့ရပေါ့နော် annual လို့ရပြီးတော့ inisa certificate စတာတွေလို့အတွက် inisa တွေလည်းသူတင်ပြစီထားတဲ့ essay တွေဆိုလည်းကိုပါတော့ဒီ program ဆက်ဆိုရင်ဗာညာဆိုပြီးတော့သူတင်စစ်စာရေးထားနေပေါ့နော်လုံးတင်နေတင်နေခါခါရေးပြောခါကြတော့တကယ်တကယ်လည်းဒီလေးတခြားပေါ့နော်ကိုဆရာနဲ့တကယ်တိုက်ပင်ထားရပိုင်းပြန်လို့တင်နေညီမလေးအနေနဲ့ရောဒီ scholarship နဲ့ပတ်သက်ပြီးတော့တခြားလူငယ်တွေကိုပါများဖြည့်ဆွက်ပြီးတော့အဲ message ပေးခြင်းတိတ်လဲ Okay my investment mentor scholarship ဆိုတာပေါ့နော်တကယ်ကို prestigious scholarship တစ်ခုဖြစ်တာအကြောင်းပေါ့မြန်မာပြည်မှာရှိရဲ့ပေါ့နော်လူငယ်တွေတောက်တင်နေပေါ့မြန်မာမှာရှိရဲ့လူငယ်တော်တော်များများပေါ့နော်အဲ့တနည်းမှာဆို900လောက်ပါညာအဲ့လောက်ပေးရသေးတာကိုတွေ့ရတယ်ပေါ့အဲ့တော့ခါကြတော့နောက်ထပ်ပေါ့နော် calling ပေါ့ထပ်ပြီးတော့ခါကြတော့စူးစမ်းပြီးတော့
ဟိုမြန်မြန်60စီနေပေါ့မှာအပြည့်ဒီ scholarship ဟာဆိုရင်လည်းလုံးဝ free credit ဖြစ်တယ်လို့ပြီးတော့ prestige တက်လည်းတက်အောင်လုံးဝပေါ့ဗောနော်တကယ်ကောင်းတဲ့ university တွေမှာပေါ့နော်သင်စားနိုင်တယ်ပေါ့သင်စားနိုင်တယ်လို့ပဲပြီးတော့ခါကြတော့ပေါ့တကယ် course တွေကလည်းကောင်းတယ်ဟိုပေါ့နော်ပြီးတော့ lab တွေနေလည်းတကယ်ပေါ့နော်ပေါင်းဆက်ပေးထားတဲ့ program တွေလည်းသူကပေးတယ်ပေါ့အဲ့ပြီးတော့အဲ့တော့ခါကြတော့လုံးဝကိုပေါ့နော်ကောင်းပြီးတော့လည်းလုံးမခံလည်းလုံးခံတဲ့ program တမျိုးဖြစ်တယ်ပေါ့အဲ့ဒါကိုဆက်တင်ပါမယ်။အဲ့ဆိုရင်မတို့အခုလိုမျိုးအချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ပြီးညီမလေးလည်းညီမလေးရဲ့ဒီ Father Study မှာအောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ကဲမန်ကျေးဇူးတင်ပါတယ်ရှင်အခုလိုညီမတို့ဒီလိုမျိုးဟိုလူငယ်တွေအတွက်ပေါ့နော် sharing လုပ်ခွင့်ပေးတဲ့အတွက်လည်းမတို့ကိုကျေးဇူးတင်ပါတယ်ရှင်။